ကျွန်တော်လည်းထပ်ပြီးတော့တည်ဆိုဖို့မြို့သားဆိုရှင်ကိုမျိုးကြောင့်မြန်ရင်ဖိတ်ခေါ်ပါတယ်ဟယ်လိုမင်္ဂလာပအရန်ကောင်းပါတယ်ဒီတစ်ချက်ဟိုအသက်သာဆုံး